တော့ဒီနေ့ကတော့ဒါကျွန်တော်ရဲ့ဓာတ်ပိုက်ကိုပေါ့နော်ဒါကျွန်တော် chemical guys မြန်မာမှာဒီနေ့လာလို့တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရန်ကုန်ကဒီဘိုက်ကာတွေရောရန်ကုန်ရောက်တဲ့ကျွန်တော်ဆိုင်ကယ်သမားတွေရောအကုန်လုံး chemical guys မှာဆိုင်ကယ်လေးဆေးလို့ရတယ်ဆိုင်ကယ်ဒီနေ့လေးလုပ်လို့ရတယ်ပေါ့နော်ပြီးတော့ကျွန်တော်ဒီဗီဒီယိုမှာကျွန်တော်ဒီနေ့သုံးရတဲ့ဒီ motorcycle အတွက်အဓိကထုတ်ထားတဲ့ chemical guys ရဲ့ detailing product တွေကိုကျွန်တော် giveaway ပေးတော့မှာဖြစ်ပါတယ်အားလုံးကျွန်တော်တို့10မျိုးပါမယ်တန်ဖိုးအနေနဲ့ဆိုရင်တော့ကျွန်တော်တို့10သိန်းနီးပါးရှိရပေါ့နော်ဆိုတော့ကျွန်တော် giveaway ဖောက်ပေးတော့မှာဖြစ်ပါတယ်ဆိုတော့ giveaway ဝင်တာဖြစ်ဖို့အတွက်ဆိုရင်တော့လွယ်ပါတယ်ကျွန်တော်ဒီဗီဒီယိုကိုကျွန်တော် public နဲ့ share ပြီးတော့ comment မှာကိုစီးရဲ့ဆိုင်ကယ်မျိုးစားလေးရေးပြီးအဆင်ပြေပါတယ်ကျေးဇူးအများကြီးတင်ပါတယ် detailing product မှာကျွန်တော်ဒီဆိုင်ကယ်အုပ်ထုပ်တွေစေးတာတွေပါရအစားအကုန်ပါတယ်နော် let's go